အားလုံးပဲမင်္ဂလာပါမိတ်ဆွေတို့ကဒီသင်ခန်းစာမှာတော့ how to use mouse ဆိုတဲ့ခေါင်းစဉ်နဲ့ mouse အသုံးပြုနည်းအကြောင်းကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့က mouse တစ်ခုကိုသုံးမယ်ဆိုရင် mouse တစ်ခုမှာပေါ့နော်ခလုတ်လေးနှစ်ခုပါတယ် button လေးနှစ်ခုပါတယ်ဘယ်ဘက်ကခလုတ်ရဲ့ညာဘက်ကခလုတ်ရဲ့ပြီးရင် wheel ဘိန်းလေးတစ်ခုပါတယ် scroll wheel ဆိုတဲ့ဒီဘိန်းလေးတစ်ခုပါတယ်အဲ့မှာခလုတ်နှစ်ခုမှာကျွန်တော်ပထမဆုံးဘယ်ဘက်ကခလုတ်အကြောင်းသွားပြီးလေ့လာကြမယ်ဘယ်ဘက်ကခလုတ်ကို click လို့ခေါ်တယ်အဲ့ဘယ်ဘက်ကခလုတ်တစ်ခုမှာအမျိုး၃မျိုးလုပ်လို့ရတယ်ပထမတစ်မျိုးကရိုးရိုး click လိုက်တာဆက်လက်မှတ်လိုက်တာနောက်တစ်ခုက double click ကကျတော့ကျွန်တော်တို့ software တွေ program တွေတခြား file တွေဖွင့်နေရင် double click ကိုသုံးတယ် double click နှိပ်ပြီးဖွင့်တယ်ပြီးရင်နောက်တစ်ခုက drag လုပ်တယ်ဆိုတာကဖိပြီးတော့ဆွဲတာမိတ်ဆွေတို့ software တစ်ခုကိုလိုချင်တဲ့နေရာတစ်နေရာနဲ့တစ်နေရာကိုရွှေ့ခြင်းတဲ့အခါမျိုးမှာ drag ကိုသုံးတယ်အဲ့ကောင်ကလည်း bell back click ပဲသုံးတယ်ဟုတ်ပြီအဲ့ဒါဆိုရင် bell back click ရဲ့အသုံးပြုပုံကြောင့်ကျွန်တော်ဒီချာလေးပြောပြပေးမယ်ဒီ bell back click ဆိုတာဒီနေရာလေးပေါ့နော်အဲ့နေရာလေးကိုရိုးရိုး click လုပ်ရတယ်ပြီးရင်အဲ့နေရာလေးကိုပဲဒါပဲ click လုပ်လို့ရတယ်နောက်တစ်ခုကအဲ့နေရာလေးကိုပဲ drag လုပ်လို့ရတယ်မိတ်ဆွေတို့ဒီတိုင်းပြောပြရုံလေးနဲ့တိတ်နားလဲခြင်းမှာနားလဲလိမ့်မယ်ဒါပေမဲ့လက်တွေ့မှာတော့မိတ်ဆွေတို့နားလဲသွားပါလိမ့်မယ်အဲဒါဆိုရင်ကျွန်တော်တို့ bell back click ရဲ့အလုပ်လုပ်ပုံအကြောင်းသိပြီလို့ထင်တယ်ပထမတစ်ခုကရိုးရိုး click လုပ်တာ click လိုက်တာက select မှတ်တာဟုတ်ပြီ double click ကကျတော့နှစ်ချက်နှိပ်လိုက်တာနှစ်ချက်နှိပ်လိုက်ရင် software တို့ program တို့ကိုဖွင့်တာနောက်တစ်ခုက drag လုပ်တာကကျတော့ကျွန်တော်တို့ software တွေကိုတစ်နေရာနဲ့တစ်နေရာရွှေ့တာ software မှာမဟုတ်ဘူးတခြားမိတ်ဆွေတို့လိုချင်တဲ့ file တွေပို့တာတွေအကုန်လုံးရွှေ့လို့ရမယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့နောက်တစ်ခု right click အကြောင်းသွားကြည့်မယ် right click ကညာဘက်ကခလုတ်လေးပါဟုတ်ပါတယ် right click ကညာဘက်ကခလုတ်လေးပါ right click ကဘယ်လိုအလုပ်လုပ်တယ်လဲဆိုရင်မိတ်ဆွေတို့ pop up menu လို့ခေါ်တဲ့ကျွန်တော် menu လေးပေါ်ခြင်းတဲ့အခါမျိုးမှာ right click ကိုသုံးတယ် right click ကလည်းဒီလောက်ပဲ pop up menu ပေါ်ခြင်းတဲ့အခါသုံးတယ်အဲဆိုရင်ကျွန်တော်တို့ wheel လေးအကြောင်းသွားကြည့်မယ် scroll wheel လေးကကျတော့သူကဘယ်လိုအလုပ်လုပ်တယ်လဲဆိုရင်ကျွန်တော်တို့စာမျက်နှာအများကြီးရှိနေတဲ့အခါမျိုးမှာပေါ်အောက်ရွှေ့ခြင်းတဲ့အခါမျိုးမှာ scroll wheel လေးကိုသုံးတယ်မိတ်ဆွေတို့လက်တွေ့ကြည့်လိုက်မယ်ဆိုရင်တော့တခြားနားလဲသွားပါလိမ့်မယ်ကျွန်တော်တို့လက်တွေ့တစ်ချက်သွားကြည့်မယ်အဲဆိုရင်လက်တွေ့သွားကြည့်မယ်ဆိုရင်ကျွန်တော်တို့ရိုးရိုး click လိုက်တာဆက်လက်မှတ်တယ်လို့ကျွန်တော်ပြောခဲ့တယ်ဒါရိုးရိုးတစ်ချက်နှိပ်လိုက်တာဒါဆက်လက်မှတ်တာဖြစ်တယ်double click နှိပ်မယ်ဆိုရင်တော့ဒီ software လေးကိုဖွင့်သွားမယ် software program တခြားတစ်ခုကိုဖွင့်သွားမယ်ဟုတ်ပြီကျွန်တော် double click နှိပ်ကြည့်မယ် double click ဒါဆိုရင် software ပွင့်သွားတာ program ပွင့်သွားတာပေါ့နော်ဟုတ်ပြီအဲ့ဆိုရင် double click နှိပ်လိုက်ရင် software program တွေ program တွေပွင့်သွားတာဟုတ်ပြီနော် double click ရိုးရိုး click နှိပ်ရင် select မှတ်တယ် double click နှိပ်ရင် software တွေ program တွေကိုဖွင့်တယ်ဟုတ်ပြီနော်ကျွန်တော်နောက်တစ်ခုလို့ရသေးတာက drag drag လို့ခေါ်တဲ့ဖိပြီးတော့ဆွဲတာရွှေ့ဆွဲတာအဲ့ဒါဆိုရင်ကျွန်တော်ဒီ bell click လေးနဲ့ဖိပြီးတော့ချက်ဆွဲကြည့်မယ်ဒီလိုမျိုးပေါ့နော်မိတ်ဆွေတို့လိုချင်တဲ့နေရာကိုဖိပြီးတော့ရွှေ့ဆွဲတာ drag လုပ်တာ bell click လေးကိုဖိပြီးရင်ကိုလိုချင်တဲ့နေရာကိုဆွဲမယ်ပြီးရင်လွှတ်လိုက်မယ်ဟုတ်ပြီနော်ဒီနေရာဒီကွန်ပျူတာလေးကိုဖိပြီးတော့ဆွဲလိုက်မယ်ကိုလိုချင်တဲ့နေရာ mouse လေးကိုဆွဲလိုက်မယ်ပြီးရင်လွှတ်လိုက်မယ်ဟုတ်ပြီဒီနေရာမှာကျွန်တော်တို့ဒီမြားလေးပေါ်နေတာပေါ့နော်ဒီမြားလေးကိုတော့ pointer လို့ခေါ်တယ် pointer pointer လို့ခေါ်တယ်ကျွန်တော်တို့လိုချင်တဲ့နေရာလေးကိုရွှေ့ပေးတာmouse လေးကနေ mouse ကိုသုံးနေပြီးတော့မှကျွန်တော်တို့လိုချင်တဲ့နေရာကိုရွှေ့တယ်ဆွဲတယ်စာကြည့်သဖြင့်လုပ်လို့ရတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ right click ဆိုတာကညာဘက်ကခလုတ်လေးပေါ့နော် right click ကိုတစ်ချက်နှိပ်လိုက်မယ်ဒီ desktop ရဲ့နေရာအလွတ်တစ်ခုမှာကျွန်တော် right click ကိုတစ်ချက်နှိပ်ကြည့်မယ် right click ကိုနှိပ်လိုက်မယ်ဆိုရင်ဒီလိုမျိုး pop up menu လို့ခေါ်တဲ့ဒီ menu လေးပေါ်လာလိမ့်မယ်ကျွန်တော် software တစ်ခုပေါ်မှာ right click ကိုထောက်ကြည့်မယ်ဆိုရင်အဲဒီ software နဲ့ပတ်သက်တဲ့အရာတွေကြည့်လို့ရမယ်ပေါ့နော် right click
right click ကအဲ့နေရာမှာသုံးပါတယ် right click ဟုတ်ပြီ right click အဲ့ဆိုရင်ကျွန်တော်နောက်တစ်ခု scroll wheel လေးကြောင်းသွားကြည့်မယ် scroll wheel ကကျတော့ကျွန်တော်တို့ဒီ desktop ပေါ်မှာလုပ်ပြရင်မိတ်ဆွေတို့မြင်တာမဟုတ်ဘူးအဲ့တော့ကျွန်တော်ကွန်ပျူတာဆိုတဲ့အရာတွေကိုသွားလိုက်မှာကျွန်တော် ebook ဆိုတဲ့စာအုပ်လေးတစ်အုပ်ကိုဖွင့်ပြမယ်ကျွန်တော်ပထမဆုံးဒီကွန်ပျူတာကို select မှတ်လိုက်မယ် click တစ်ချက်နေတက်ပြီး select မှတ်မယ်ပြီးရင် double click နဲ့တိတ်မှာဒီကွန်ပျူတာကိုဖွင့်လိုက်မယ်မိတ်ဆွေတို့ဆက်ကတခါတလေမှာဒီကွန်ပျူတာက this PC လို့လည်းရှိတတ်တယ်ဒီကွန်ပျူတာနာမည်ကဟုတ်ပြီနော်အဲဆိုရင်ကျွန်တော် new poly တွေကကျွန်တော်ရဲ့ ebook ရှိတဲ့နေရာကိုသွားလိုက်မယ်စာအုပ်တွေရှိတဲ့နေရာပေါ့ဗျာပြီးရင် professional web developer လို့ခေါ်တဲ့ဒီကောင်လေးကိုဖွင့်လိုက်မယ်ရိုးရိုး double click နှိပ်ပြီးဖွင့်လို့ရတယ်ဒါပေမဲ့မိတ်ဆွေတို့ရင်ပါသွားအောင်ကျွန်တော် right click နှိပ်ပြီးဖွင့်ရမယ်ဒီ professional web developer ဆိုတဲ့အရာကို right click နှိပ်လိုက်မယ် right click နှိပ်လိုက်မယ်ပြီးရင် open with ဆိုတဲ့ပြီးတော့မှကျွန်တော် Google Chrome ကနေဖွင့်လိုက်မယ်ဒါဆိုရင်တော့ဒါစာအုပ်ထဲကစာသားတွေကြာလာလိမ့်မယ်ဒီမှာပုံမှန်ဆိုရင်ကျွန်တော်တို့ညာဘက်ကနေမှ scroll bar လေးကနေမှကျွန်တော်ဖိပြီးတော့ဆွဲလို့အောက်ဆွဲကြည့်လို့ရတယ်ဒါပေမဲ့မိတ်ဆွေတို့က scroll wheel ကိုသုံးမယ်ဆိုရင် scroll pane လေးနဲ့ပေါ့နော်ကျွန်တော်အပေါ်အောက်ကိုလိုချင်တယ်လို့ရွှေ့လို့ရမယ်အဓိက scroll wheel ကဒီနေရာမှာသုံးတယ်လို့မိတ်ဆွေတို့ကျွန်တော်ပြောပြချင်တာပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ scroll wheel ကြောင်းပြီးသွားပြီဆိုရင်ကျွန်တော်တို့ pointer ခဏနေကျွန်တော်ပြောတဲ့ pointer ဆိုတဲ့ဒီမြားလေးက pointer လေးဟုတ်ပြီနော်အဲ့ pointer လေးကိုကြောင်းတစ်ချက်သွားကြည့်မယ်ဒီ pointer မှာဆိုရင်အမျိုးအစား3မျိုးရှိတယ် mouse pointer အမျိုးအစား3မျိုးရှိတယ်ပထမတစ်မျိုးကကျွန်တော်တို့လက်ရှိသုံးနေတဲ့အချိန်လက်ရှိအလုပ်လို့ကောင်းဆုံးအချိန်လို့ပြောလို့ရတယ် mouse pointer ဒီလိုမျိုးစားလေးဟုတ်ပြီနော်နောက်တစ်ခုကဒီလိုမျိုးရှိသေးတယ်သူက mouse pointer လေးရဲ့ဘေးမှာ11လေးပေါ်နေတဲ့အခါမျိုးမိတ်ဆွေတို့ကဒီ11လေးပေါ်နေမြားရဲ့ဘေးမှာ11လေးပေါ်နေအလုပ်လို့ရသေးတယ်ဒါပေမဲ့မိတ်ဆွေရဲ့ကွန်ပျူတာဆက်တော်တော်အလုပ်နေပြီလို့ပြောလို့ရတယ်ဒါပေမဲ့မိတ်ဆွေတို့ကွန်ပျူတာဒီလိုအဝိုင်းကြီးကြီးပဲပေါ်နေတဲ့အခါမျိုးမှာဘာ program မှဆက်ပြီးတော့မ run သင့်တော့ဘူးဘာမှမလုပ်သင့်တော့ဘူးဒီတိုင်းပဲခဏနားထားတဲ့အခြေအနေမျိုးရောက်နေပြီလို့သူကအကြံပေးလိုက်တာဖြစ်တယ်ကွန်ပျူတာကနေအကြံပေးလိုက်တာဖြစ်တယ်ဒီအချိန်မျိုးမှာမိတ်ဆွေတို့တခြား program တွေထပ်ဖွင့်မယ်ဆိုပြီးဖွင့်နေခဲ့မယ်ဆိုရင်မိတ်ဆွေတို့ကွန်ပျူတာဟန်းသွားနိုင်ပါတယ်ကျွန်တော်ဖုန်းတွေဟန်းသလိုမျိုးကြောင်သွားတဲ့ပြီးတော့မှဘာမှလုပ်လို့မရတာမျိုးဖြစ်တတ်တယ်မိတ်ဆွေတို့ဟုတ်ကဲ့မိတ်ဆွေတို့ mouse pointer မျိုးအကြောင်းကိုနားလည်မယ်လို့ထင်ပါတယ် mouse အသုံးပြုနည်းအကြောင်းကိုလည်းမိတ်ဆွေတို့နားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲမိတ်ဆွေတို့နောက်နေ့မှာတော့ကျွန်တော် how to use keyboard ဆိုတဲ့ keyboard အသုံးပြုနည်းအကြောင်းကိုတစ်ချက်သွားပြီးလေ့လာကြမယ်ဟုတ်ကဲ့အားလုံးကျေးဇူးများတင်ပါတယ်